ယုံကြည်ချက်မပျောက်ဆုံးစေနဲ့ပြန်ထဖို့တတိရှိရင်ဘယ်လဲကျမှုကမှတင့်ကိုမရှုံနှိမ့်စေပါဘူးတခြားအရာတွေမသိရင်တော့မှကိုယ့်ရဲ့တန်ဖိုးကိုကိုယ်တိုင်သိရပါမယ်တင်းရဲ့တိတ်ဆိတ်တဲ့အားထုတ်မှုတွေဟာမရေမရာပြောနေတဲ့စကားလုံးတွေထက်အများကြီးတန်ဖိုးရှိတယ်တင့်ကိုတင်ယုံကြည်မှုရှိပါဒါကဘသူရဲ့ခွင့်ပြုချက်မှမလိုအပ်ဘူးလဲကျမှာကိုမကြောက်ပါနဲ့ပြန်ထဖို့တတိရှိခြင်းကသာအောင်မြင်သူတွေရဲ့စိတ်သက်ဖြစ်တယ်စိတ်သက်မကြခြင်းသည်ရှေ့ဆက်သွားဖို့တစ်ခုတည်းသောရွေးချယ်မှုဖြစ်သည်မနေ့ကအမားတွေကိုဒီနေ့ထိမတည်လာပါနဲ့ဒါပေမဲ့သင်ခန်းစာတော့ယူလာဖို့မမေ့နဲ့ယုံကြည်ချက်နဲ့တည်ဆောက်ထားတဲ့ဘဝဆိုတာတော်ရုံနဲ့မပြိုလဲနိုင်ဘူးဒါကြောင့်ကိုယ့်ရဲ့ယုံကြည်ချက်ကိုဘယ်အခါမှမလျှော့လိုက်ပါနဲ့